Variants of Thor. Rynthru ကနေကြိုဆိုလိုက်ပါတယ်။ Thor ရဲ့မျိုးကွဲများစွာကို comment မှာပို့တွေ့ရပြီးပတ်စုံကနေအစွမ်းထက်တဲ့ version တွေလည်းပါဝင်နေပါတယ်။တချို့ variant တွေကလည်း Marvel မူရင်း timeline နဲ့အဆက်ပြတ်နေပြီးတခြား timeline မှာရှိနေကြပါတယ်။ဒီ video လေးမှာတော့ Thor ရဲ့မျိုးကွဲ version 15မျိုးရဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်။ Thordis. What if I shoot down my Thordis ဆိုတဲ့ Thor ရဲ့ variant တစ်ခုပါဝင်လာပြီး Jane Foster ကဖန်တီးထားပါတယ်။Thordis က main ကလေးပါ။ဒေါက်တာ Donald Blatter Mino လို့ခေါ်တဲ့သူကိုပြောင်းလဲထားပါတယ်။သူဟာဖျားနဲ့တူတဲ့ဆွမ်းအားခံနိုင်ရည်တွေကိုပိုင်ဆိုင်ထားတာပါ။ဒီသူကိုကင်ဆောင်ထားခြင်းအပြင်သူမအားရာသီဥတုကိုထိန်းချုပ်စေနိုင်ခြင်းကြီးမားတဲ့ပေါက်ကွဲအားကိုထုတ်ပေးနိုင်ခြင်းစတဲ့ဆွမ်းအင်တွေပေးပါတယ်။ဒီဆွမ်းအင်တွေကို Loki နဲ့ Tomorrow Man အပါဝင် Thor ရဲ့ @616 မှာရှိတဲ့ villain များစွာကိုတိုက်ခိုက်ဖို့အသုံးချခဲ့ပါတယ်။ Wa Thor Olaster ဟာ Warrior 3ရဲ့ကတယောက်ဖြစ်ပြီး Thor နဲ့အမြဲတိုက်ခိုက်လေးရှိပါတယ်။အချိန်မှာတော့သူဟာ War Thor ဖြစ်လာခဲ့ပါတယ်။ War Thor ရဲ့ဆွမ်းအားတွေကဂျိုတွေကိုဖျက်ဆီးဖို့လုံလောက်တဲ့အင်အားရှိတယ်။ Anti Force တွေအပါအဝင် Thor ရဲ့တူကိုလည်းကန်ဆောင်ထားတယ်။ကံမကောင်းစွာပဲ Volaster ရဲ့အတွေ့အကြုံကဒေါသတွေကိုမထိန်းချုပ်နိုင်ခဲ့ဘူး။ War Thor အဖြစ်ရထားတဲ့ဆွမ်းအင်တွေပျောက်ဆုံးသွားခဲ့ရပြီးတငယ်ချင်းမဟာမိတ်တွေနဲ့တခြားသူတွေကိုပြင်းပြင်းထန်ထန်ပစ်တင်ဝေဖန်ခဲ့တယ်။ Battery Bay Battery Bay ရဲ့ Power တွေက Thor နဲ့တော်တော်များများတူညီပါတယ်။ဘောဘနိုင်ဂျိုကဖြစ်ပြီးဖျားသခင်နဲ့တူရဲ့အစွမ်းနဲ့မတည်နိုင်တဲ့စွမ်းအင်တွေကိုပိုင်ဆိုင်ထားပါတယ်။သူဟာလက်နက်နဲ့နီးပြူးအရည်နဲ့ပတ်သက်လို့ကြီးမားရဲ့ညံ့ညံ့သွေးရှိပါတယ်။ Twilight Dark ကိုကင်ဆောင်ပြီး Marvel Comic တွေကအစွမ်းတက်ဆုံး villain တွေမှာပါတဲ့ Venus ဆို Star ကိုတတ်ဖို့ဓာတ်ကိုအသုံးပြုခဲ့ပါတယ်။ Thor ဟာ Loki Episode 5မှာခဏတာပေါ်ထွက်လာပြီး T365 တစ်စိတ်ကတ်ထားတဲ့ပူထဲမှာပိတ်မိနေရပါ။1980ခုနှစ်များစီက Thor 365ထဲမှာပါတဲ့What Simonson ရဲ့ဇလန်းလေးက Thor version ကိုကိုစားပြုပါတယ်။ Thor ဟာ Thor ရဲ့ပြန်တန်းနိုင်စွမ်းပါဝင်တခြားဆွမ်းအားတွေအကုန်လုံးကိုလည်းပိုင်ဆိုင်ထားပါတယ်။2009ခုနှစ် Lockjaw နဲ့ Bad Avenger 1မှာ Thor ဟာ comic မှာပွဲဦးပြန်ထွက်ခဲ့ပြီး Avenger စီးရင်မှာ Drayson version တွေပါဝင်လာခဲ့ပါတယ်။ Thunder Strike Eric Madison ဟာ1990ခုနှစ်အစောပိုင်းတွေမှာ Thor ရဲ့အခန်းကဏ္ဍကိုတာဝန်ယူခဲ့ပါတယ်။အဲ့ဒီတော့မှာတော့ Asgardian ဇီဝကံမပေးတာပါဝင်မူလ Thor ရဲ့ဆွမ်းအားတွေကိုပေးထားပါတယ်။နောက်ပိုင်းမှာသူ့ရဲ့ကိုယ်ပိုင်နာမည်ဖြစ် Thunder Strike လို့ခံယူခဲ့တယ်။သူ့ရဲ့တင်းဘောဟာပြန်တမ်းမှု၊လှင်မြန်မှု၊တုံ့ပြန်မှုတွေပါဝင်ဆိုင်းတွေကိုပေးခဲ့တယ်။ Thunder Strike မှာ Madison နဲ့ Sindhu ရဲ့လက်ပြတ်အင်ကြီးကိုတော့ကိုဝစ်စင်ပေးထားပါတယ်။ Ragnarok Iron Man ဟာ Civil War Crossover ဖြစ်ရမှာတခြား Avenger တွေကိုတိုက်ထုတ်ဖို့အတွက်တော့ကိုမွေးထုတ်ခဲ့ပါတယ်။ Ragnarok ဟာတော့ရဲ့ဆွမ်းအားများစုကိုမျှဝေထားပေမဲ့လည်းဇီဝဖြစ်စဉ်အတော်လေးအားနည်းပါတယ်။ဒါကြောင့်ပဲဟာကျူလက်ကသူ့ကိုတိုက်ခိုက်ခဲ့ပြီးလွယ်ကူစွာပဲနိုင်ရခဲ့ပါတယ်။ရာနော့ခါသူတချောင်းကိုကန်ဆောင်ထားပေမဲ့လည်းအဲ့တူဟာမင်နာလိုမျိုးတဘာဝနေရာမှာစမ်းကြယ်ပြီးအစွမ်းမရှိပါဘူး။ဒါပေမဲ့တူဟာဗိုက်ဘရနီယံနဲ့အတာမန်ဒီယံနှစ်မျိုးလုံးနဲ့လှုပ်ထားတဲ့လေးနက်တဲ့လက်နက်တစ်ခုအနေနဲ့ဆက်ပြီးရှိနေသေးဖြစ်ပါတယ်။ Thor 2099 Thor 2099ဟာ Marvel ရဲ့အမိုက်ဆုံး timeline တွေကတစ်ခုပါ။ဆန်စေးမတ်အဒန်ဟာ Thor ရဲ့ဆွမ်းအားကိုရရှိပြီး Mjolnir နဲ့မထိုက်တန်ခဲ့ပါဘူး။ဒါပေမဲ့သူဟာ North နဲ့ဖျားပြစ်သတ်မှတ်ခြင်းခံခဲ့ရပါတယ်။အချီမတ်စာ Matt Adam ကိုမူရင်းတော်ရဲ့ပြန်တန်းနိုင်စံပါဝင်မူရင်းတော်ရဲ့ကြီးမားရဲ့အတိုင်းတာကိုထင်ဟပ်စေနိုင်လောက်တဲ့စွမ်းအားတွေကိုပေးပါတယ်။မူလတော်ကိုကိုးကွယ်တဲ့ဘာသာတရားတစ်ခုရှိပါတယ်။ Matt Adam ဟာအဲ့ဒီဘာသာမှာဖုံးရင်းတစ်ပါးအနေနဲ့မူလတော်ကိုစီးကပ်ကိုးကွယ်ခဲ့ပါတယ်။ Destroyer Thor ဆွဲမက်ဖွဲ့ကောင်းနဲ့ Asgardian 6ဝက်တစားဟာ Thor ရဲ့ကြံ့ခိုင်ရေးနဲ့ခံနိုင်ရည်ကိုတိတိတတ်တာတိုးတက်စေပေမဲ့လည်းသောဘောအပြတ်တဘောဆောင်တဲ့လွမ်းမိုးမှုတွေရှိနေပါတယ်။ဒီချက်ဝက်ဟာဂျိုတကူလုံးကိုပျက်စီးစေဖို့လုံလောက်တဲ့စွမ်းအင်အလင်းနှံတွေကိုသောစီကိုပေးခဲ့ပါတယ်။ဒါ့အပြင်ဒီသောဟာအရာဝတ္ထုတွေကိုကင်တွေဖြည့်ရှင်းနိုင်တဲ့စွမ်းအားကိုပိုင်ဆိုင်ထားပြီးအရာဝတ္ထုတွေရဲ့ဖွဲ့စည်းပုံကိုပြန်လည်တည်ဆောက်နိုင်စွမ်းလည်းရှိပါတယ်။သောအယ်ဟာသောနဲ့စူပါမန်ကိုပေါင်းစပ်ထားတာပါ။ Marvel နဲ့ DC crossover တွေကို1990နောက်ပိုင်းတွေမှာအများပြားတွေးခဲ့ရပါတယ်။အဲ့ဒီအချိန်မှာပေါ်ပေါက်တာလည်းဖြစ်ပါတယ်။စူပါမန်နဲ့သော်တို့ရဲ့မယုံနိုင်လောက်ဆရာစွမ်းအားတွေကိုပေးထားပြီးနတ်ဖျားနဲ့တူတဲ့ဟီးရိုးမျိုးဖြစ်သွားပါတယ်။စူပါမန်ဟာယူနီဗတ်တစ်ခုမှာအပြာရောင်ပုံစံနဲ့ရှိနေပါတယ်။90ခုနှစ်တည်းမှာ Marvel နဲ့ DC crossover လုပ်ထားတဲ့ Emma Clan comic တွေအများပြားထွက်လာပြီးသော် L ဟာအဲ့ဒီ comic တွေကတစ်စိတ်တစ်ပိုင်းလင်းဖြစ်ပါတယ်။ Iron Hammer အားလုံးထင်ကြတဲ့အတိုင်းပဲ Iron Man နဲ့သော်ကိုပေါင်းဆက်ထားတဲ့ဟီးရိုးတစ်ယောက်ပါ။ Sigas Tech ကို AI လက်ထောက်ကဖမ်းမှုစ조사ပြီးတပ်ဖို့စ조사လာတဲ့ Dead East တွေကိုတိုက်ခိုက်ရပါတယ်။သူရဲ့လိုဝတ်စမ်းကြယ်တူနဲ့ချက်ဝတ်တစားကသူ့ကိုအမှန်တကယ်စွန့်ထက်စေပါတယ်။ကာမိုရာဟာ Infinity Stone ကိုအသုံးပြုပြီး2018ခုနှစ် Infinity Webs ဇာတ်လမ်းမှာပါဝင်ခဲ့ပါတယ်။
ဒီရာအိုင်ရွန်ဟမ်းမလိုမျိုးဟီးဝင်းနှစ်ယောက်ပေါင်းတာရဲ့ဗီရီယံပေါင်းများစွာမရေမတွန့်နိုင်အောင်ထပ်ပေါ်လာစေခဲ့ပါတယ်။အာဒီမိတ်တော့အက်1016ကအာဒီမိတ်တွေဟာတောကိုအစပိုင်းမှာမယုံမဲရှူးသွင်းနေတဲ့လူတယောက်ဆိုပြီးပေါင်းမသွင်းခဲ့ပါဘူး။ဒါပေမဲ့နောက်ဆုံးမှာသူဟာမိုးကျွဲ့အရှင်သခင်အနေနဲ့တက်တည်ပြခဲ့ပါတယ်။သူရဲ့စာအရာအက်1016ရဲ့တောရဲ့ပုံစံကိုတော်တော်များများထပ်တူပြ
ုကင်ဆောင်ထားပါတယ်။နောက်ပိုင်းမှာသူဟာတော်ရီကင်နေကြဖြစ်တဲ့မြူနော့2ကိုပြန်ကင်လာပြီးတခြားကောမစ်တွေလိုမျိုးပဲဖြစ်လာပါတယ်။ Strong ကအစွမ်းအားရှိသော X-Men နေရာမှာပါဝင်နေပါတယ်။1985 X-Men and UN9 မှာသူမဟာစွမ်းအားတွေကိုပထမဆုံးရရှိခဲ့ပါတယ်။သူမဟာသူကိုစွန့်ပစ်ခဲ့ပေမဲ့လည်းနှစ်ပေါင်းများစွာကြာရင်နောက်မှာတော့ပြန်လည်အသုံးပြုခဲ့ပါတယ်။တခြား Stone ရဲ့ version တွေမှာလည်း Thor ရဲ့စွမ်းအားနီးပါးအကုန်ရထားတာကို What If မှာပါတဲ့ @904 မှာတွေးနိုင်မှာပါ။1999နှစ်က What If Issue 12မှာ Stone ဟာ Thor ရဲ့အခြား version တစ်ခုကိုတိုက်ခိုက်ခဲ့ပါတယ်။ King Thor MCU ရဲ့က Loki version ဟောင်းကို King Thor ကအနာဂတ်ရဲ့တလက်စီဖြစ်နေတဲ့မှောင်မိုင်းမှုတွေနဲ့ပြီးနေတဲ့အချိန်မှာရှာတွေ့ပြီးတိုက်ခိုက်ခဲ့တယ်။ King Thor ဟာစွမ်းအားတွေအများကြီးရှိနေတဲ့အပြင်စောင်ရမ်းကျမ်းမာရဲ့ဆိုတဲ့ Audience War လက်နက်ကိုကင်ထားပါတယ်။ဟာကင်တည်ဆောင်းသွားပြီးတဲ့နောက် Escape Plan ကိုစက်ခံပြီး Marvel ကနှက်တွေကိုတတ်ဖြတ်ခဲ့တယ်။အခြား King Thor version တွေကလည်း comic ထဲမှာရှိနေပါသေးတယ်။သူ့ရဲ့သားနဲ့ Lady Sif တို့က King Thor ရဲ့တခြား version တွေအဖြစ်2000တဝိုက်က comic တွေမှာပါဝင်ပါတယ်။ Jane Foster Jane Foster ကတော့မူရင်း Thor ကို Mjolnir နဲ့မထိုက်တန်ဘူးလို့ယူဆပါတယ်။သူမဟာစွမ်းအင်အာယုံခံတာပါဝင် Thor ရဲ့စွမ်းအားနဲ့စွမ်းအင်အကုန်လုံးကိုရရှိခဲ့ပါတယ်။သူမနာမည်ကတော့ Jane ပါ။တန်တူကိုအသုံးပြုရင်သူမခံစားနေရတဲ့ကင်ဆာဝေဒနာကိုဖယ်ရှားခဲ့ပြီးတဖြည်းဖြည်းကင်ဆာနဲ့ဆိုင်တဲ့အဆိပ်တောက်တွေကင်းစင်လာခဲ့ပါတယ်။သူမဟာတိုက်ပွဲဝင်ရင်အသက်ကိုစတေးခံရပေမဲ့လည်းအော်ဒင်ကအသက်ပြန်သွင်းပေးခဲ့တယ်။ Cosmic King Thor Galactus ဆေးဘာဆာဖာအပါဝင်တခြားသူတွေစိတ်ကူးမြင်နိုင်တဲ့ Cosmic Power ကို Cosmic King Thor ကိုပေးခဲ့ပါတယ်။ဒီတော်က Galactus ကိုတတ်ဖို့အတွက်ပဲသူ့ရဲ့စွမ်းအားတွေအကုန်လုံးကိုအသုံးပြုခဲ့တယ်။ကလတ်တက်ကလည်းဂျိုရီနဲ့လာများစွာကိုစားသုံးထားတဲ့စွမ်းအားရှိနေပြီးတိုက်ပွဲကကြီးကောင်းမာတော့တယ်။ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဗျ။နောက်ဗီဒီယိုမှာလည်းစူပါဟီးရိုးတွေနဲ့ဗီလိန်တွေအကြောင်းကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။နောက်ထပ်ဗီဒီယိုတွေကိုခံစားကြည့်ရှုချင်တဲ့ဆိုရင်တော့ channel လေးကို subscribe လုပ်ပြီးခံစားကြည့်ရှုနိုင်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ပါမယ်။ပရိသတ်တို့ကိုမြန်မာကာတွန်းစီးရီးသစ်လေးတစ်ခုနဲ့မိတ်ဆက်ပေးခြင်းပါတယ်။အဓိကဇာတ်ကောင်တွေဖြစ်ကြတဲ့တိုရှိ၊ပူပူ၊ရဲကျော်၊တငယ်ချင်း၃ယောက်ရဲ့သိပ္ပံပညာရှင်ဥပ္ပကြမော်ဆရာကြောင်တိုးတို့ရဲ့ကျောင်းမြို့လေးကစွန်းစားကန်းနေအကြောင်းကိုကြည့်ရှုရမှာပါဒါနဲ့မကသေးပဲ motion comic ပုံစံနဲ့ပုံမြင်လေးတွေလည်းတင်ဆက်ပေးနေရမို့ပုံမြင်လဲဆိုတဲ့ channel လေးမှာသွားရောက်ကြည့်ရှုကြဖို့မမေ့ပါနဲ့နော်ပုံမြင်လဲ channel ရဲ့ link ကို description မှာချပေးထားပါရခင်ဗျာအားလုံးပဲနေကောင်းကျန်းမာကြပါစေ